is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.มิงลาลาชิงมิวต้านิวเยอโซยาเยอตันเลือดฐานะวิดีโอเอ็นยูจีโอมันดับไปชนายกวยมาไลน์ดูสถังมีดาสักคนเดียดตมาคงกุ้งมากาฮัสเนยาบันชนายกวยมาไลน์ดูมัสนามีดาสักเดียดตมากูลีมากาฮัสตัวมาได้ใหญ่แพงอยู่น่าเสียนายมาบิชิงมิงลาอปองเนยกีจินจาบาซอคูเชนอซาบีวิดีโอเอ็นยูจีซีซันเอโกได้ใหญ่อตันเนยบินในบาบีRadio Energy ကိုနားတော်တာဆင်နေကြတဲ့ပရိသတ်ပေါင်းတို့မင်္ဂလာညချမ်းပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတို့တဘာဝပြီးစစ်အာဏာရှင်ပြည်တို့ကနေကင်းဝေးပြီးကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစီလို့ Radio Energy ဝိုင်းတော်သားတွေကဆွတ်တောင်းမြတ်တာပို့တာပေးလိုက်ရပါတယ်ရှင်ဒီကနေ့2024ခုနှစ်ဇန်နဝါရီလ23ရက်နေ့ Radio Energy ညပိုင်းအစီအစဉ်လေးကိုစတင်ထုတ်လွှင့်ပေးပါတော့မယ်ပထမအဦးဆုံးအနေနဲ့ Radio Energy စီရေးသတင်းကောက်နှုတ်ချက်တွေကိုတော့လွတ်လပ်မျိုးကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ရှင်မင်္ဂလာပါခုချိန်ကစပြီး2024ခုနှစ်ဇန်နဝါရီလ23ရက်ညပိုင်းမှာတင်ပြမယ် Radio Energy စီရေးသတင်းတွေကိုဖတ်ကြားတင်ပြတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့လွတ်လပ်မျိုးပါအဦးဆုံးအနေနဲ့မိုးမိတ်မြို့နယ်မန်ဖွယ်ရွာဟောင်းဇီရီကုန်းနီးမှာမိုးမိတ်ပြူဟာလက်အောက်ခံခတ်လိုက်ရ223စစ်ကောင်စီတပ်ဖွဲ့နဲ့ကချင်လွတ်မြောက်ရေးတပ်မတော် KIA ပါဝင်PDF ပူပေါင်းတပ်တို့တိုက်တွေ့တိုက်ပွဲဖြစ်ပွားခဲ့တဲ့သတင်းဖြစ်ပါတယ်။မိုးမိတ်ခရိုင်မိုးမိတ်မြို့နယ်မန်ဖွယ်ရွာဟောင်းဇီဒီကုန်းနီးမှာမိုးမိတ်ပြူဟာလက်အောက်ခံခတ်လိုက်ရ223စစ်ကောင်စီတပ်ဖွဲ့နဲ့ကချင်လူမျိုးရေးတပ်မတော် KIA အမှတ် 34 တပ်ရင်းမဟာမိတ်ရှမ်းမြောက် APSDF ကျောင်းသားတပ်မတော်မဟာမိတ်အမှတ် 34 KPDF တပ်ရင်းပူပေါင်းတပ်ဖွဲ့တို့ဇန်နဝါရီလ9ရက်နေ့ကနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့မိုးမိတ် KPDF ကအတည်ပြုပြောဆိုပါတယ်။ထိုက်တိုက်ထိတွေ့မှုဖြစ်ပွားရမှာစစ်ကောင်စီဘက်ကလေကြောင်းပစ်ကူနဲ့နှစ်ကြိမ်တိုင်တိုင်ပစ်ခတ်ခဲ့ပေမဲ့ပူးပေါင်းတပ်ဖွဲ့များအနေနဲ့ထိခိုက်ကြဆုံးမှုမရှိဘဲအောင်မြင်စွာပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။ထိုတိုက်ပွဲတွင်စစ်ကောင်စီဘက်မှထိခိုက်ဒဏ်ရာရရှိမှုအလွန်များပြားကြောင်းမြေပြင်သတင်းတွေအရသိရပါတယ်ခင်ဗျာ။ဆက်လက်ပြီးကံဘလူမြို့နယ်တွင်းရှိကြီးပါနှစ်ရွာစစ်ကောင်စီတပ်ကထပ်မံမိရှို့ပြည်သူပိုင်နေအိမ်82လုံးမိလောင်ပျက်စီးဆိုတဲ့သတင်းကိုတင်ပြဖို့ရှိပါတယ်။ဇန်နဝါရီလ12ရက်နေ့မှာကံဘလူမြို့နယ်ထန်းကုန်းတိုင်နယ်တွင်းရှိမင်းကုန်းကရွာနှင့်ညောင်စင်ကြီးရွာတို့အားစစ်ကောင်စီတပ်နှင့်ပြူစော်တီစုပေါင်းအင်အား100ကျော်ကလက်နက်ကြီးများနှင့်အကြမ်းဖက်ပစ်ခတ်ဝင်ရောက်ကထပ်မံမိရှို့ဖျက်ဆီးခဲ့ကြောင်းနဲ့ကြီးရွာ2ရွာပေါင်းနေအိမ်82လုံးကြီးမိလောင်ပျက်စီးဆုံးရှုံးခဲ့တယ်လို့ဇန်နဝါရီလ23ရက်နေ့ကျွန်းလှကံဘလူတက်ကြွလှုပ်ရှားသူများအဖွဲ့ကံဘလူခရိုင်ကအတည်ပြုပြောဆိုပါတယ်။ထို့စစ်ကောင်စီတပ်နှင့်ပြူစော်တီစစ်ကြောင်းသည်ဇန်နဝါရီလ17ရက်နေ့တွင်လည်းထန်းကုန်းတိုင်နယ်တွင်းရှိတောင်တီကုန်းကိုမျိုးနဲ့တရက်ကောင်းရွာ၃ရွာတို့အားအကြမ်းဖက်မိရှို့ဖျက်ဆီးခဲ့ရာတောင်တီကုန်းရွာမှပြည်သူပိုင်နေအိမ်72လုံးနဲ့တရက်ကောင်းရွာမှနေအိမ်32လုံးထိပျက်စီးဆုံးရှုံးခဲ့တယ်လို့သိရပါတယ်ခင်ဗျာဆက်လက်ပြီးတင်ပြမယ့်သတင်းကတော့အပြစ်ရသဘောတူပြီးတရက်မပြစ်မီတန်းဒေသ6မြို့နယ်ကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်တပ်ကစတင်လို့လေကြောင်းနဲ့လက်နက်ကြီးသုံးတိုက်ခတ်ခဲ့တယ်လို့ညီနောင်၃ဖွဲ့သတင်းပေးထုတ်ပြန်ခဲ့တာဖြစ်ပါတယ်မြောက်ပိုင်းညောင်မာမိတ်၃ဘွဲ့နဲ့စစ်ကောင်စီတို့အပြစ်ရက်ဆဲတဲ့ဇန်နဝါရီလ၁၇ရက်နေ့ကကုမင်းဆွေးနွေးပွဲမှာသဘောတူညီခဲ့ကြတော့လဲဇန်နဝါရီလ၁၂ရက်နေ့မှာတအန်းဒေသရှိမြို့နယ်၆ခုကိုစစ်တပ်ကလေကြောင်းနဲ့လက်နက်ကြီးများတိုက်ခိုက်မှုပြုလုပ်ခဲ့တယ်လို့ညီနောင်၃ဖွဲ့ကသတင်းထုတ်ပြန်ပါတယ်အပြစ်ရက်သဘောတူညီချက်အရညီနောင်၃ဖွဲ့ရဲ့ရခင်နဲ့တန်း27စစ်စင်ကြီးကာလာတွင်တင်ပိုက်ထားတဲ့ရှမ်းမြောက်ဒေသနေမီများမှာနှစ်ဖက်တိုက်ပွဲပေါ်ဆောင်ခြင်းမပြုလုပ်ရနဲ့စစ်တပ်ကလေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုများမပြုလုပ်ရန်တို့ကိုသဘောတူညီထားတာဖြစ်ပါတယ်။တရုတ်နိုင်ငံရဲ့ဂျာဝင်စစ်စမ်းမှုဖြစ်တဲ့စစ်ကောင်စီနဲ့ MNDAA, TNLA နဲ့ AA တို့ကြားဇန်နဝါရီလ17ရက်ညနေ 9:00 ခန့်မှာစတင်ပြီးနှစ်ဖက်တပ်များချက်ချင်းအပြစ်ရက်ဆဲရန်သဘောတူခဲ့ကြတယ်လို့သိရပါတယ်။ဒါ့အပြင်ညီနောင်မဟာမိတ်၃ဖွဲ့ကရှမ်းမြောက်ရှိစစ်ကောင်စီရဲ့စခန်းများ၊ဗျူဟာကုန်းများထိုးစစ်ဆင်တိုက်ခိုက်မှုများစတင်မပြုလုပ်ရန်သဘောတူခဲ့ပြီးစစ်ကောင်စီဘက်မှလည်းရှမ်းမြောက်ဒေသရှိညီနောင်မဟာမိတ်တပ်များထိန်းချုပ်သိမ်းပိုက်ထားသောနေရာများအလုံးကိုလေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုမပြုလုပ်ရန်သဘောတူခဲ့ကြတာဖြစ်ပါတယ်။ထို့သောသဘောတူခဲ့ကြပြီးတရက်မပြည့်ခင်မှာပဲစစ်ကောင်စီကရဲသားပြည်သူများနေထိုင်ရာကြေးရွာတွင်းကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့လက်နက်ကြီးလေကြောင်းတိုက်ခိုက်မှုများရည်ရွယ်ချက်ရှိရှိပြုလုပ်ခဲ့တယ်လို့ညီနောင်မဟာမိတ်၃ဖွဲ့ကအသိပေးထုတ်ပြန်ခဲ့ပါတယ်ခင်ဗျာ
ဆက်လက်ပြီးပလဲမြို့နယ်ဇီးပြည်ကုန်းပြူစောတိရွာမှာရွာသားငါးဦးထွက်ပြေးလွတ်မြောက်လာတဲ့တဲ့င်းကိုတင်ပြပါဦးမယ်။စကိုင်းတိုင်းပလဲမြို့နယ်ဇီးပြည်ကုန်းပြူစောတိရွာမှာအမျိုးသမီးတဦးအမျိုးသားနှစ်ဦးနဲ့ကလေးနှစ်ဦးတို့ထွက်ပြေးလွတ်မြောက်လာခဲ့ပြီးနောက်ခိုလုံကွင်းတောင်းခံလာခဲ့ကြောင်းပလဲမြို့နယ်ပအဖအဖွဲ့ကဇန်နဝါရီလ23ရက်နေ့မှာအသိပေးထားပါတယ်။အထူးကားကတော့အစားအသောက်ပြည်သနာတွေလူခွင့်ရေးပိတ်ပင်ခံရတာတွေမလွတ်လပ်တာတွေလုပ်ကိုင်စားတောက်ခွင့်မရတာတွေအထွေထွေအကျပ်တဲတွေကြောင့်ထွက်လာကြတာတွေပါလို့ပလဲမြို့နယ်ပအဖလူသားစာနာတာဝန်ခံကပြောပါတယ်။ထွက်ပြေးလွတ်မြောက်လာသူ9ဦးကိုလိုအပ်တာများစစ်ဆေးမေးမြန်းခဲ့ပြီးနောက်အေးချမ်းစွာနေထိုင်ရန်စစ်တပ်ပြူတရှိုးဒလန်များနဲ့လုံးဝပတ်သက်ခြင်းမပြုရန်နှူးတော်လိုင်းနဲ့ပြည်သူလူထုကိုထိခိုက်စေသောအပြောဆိုအပြုမူများနဲ့တရှိုးဒလန်ကဲ့သို့သောလှုပ်ရများမပြုလှုပ်ရန်ပြုလုပ်မိပါကပြင်းထန်တဲ့အပြစ်ပေးအရေးယူခြင်းကိုခံရမှာဖြစ်တယ်လို့ခံဝင်လက်မှတ်ရေးထိုးစီခဲ့တယ်လို့ပလဲမြို့နယ်ပအဖလူသားစာနာတာဝန်ခံကပြောပြပါဗါတယ်။အဆိုပါပြည်ရွာမှာထွက်ပြေးလွတ်မြောက်လာသူတို့ကိုပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှမိုးကာ၃ချပ်နဲ့ငွေကျပ်3,000ကူညီထောက်ပံ့ပေးအပ်ခဲ့တယ်လို့လည်းသိရပါဗါတယ်။သောတာရှင်များအခုနားဆင်ကြရတဲ့စည်ရေးသတင်းတွေကိုဗီဒီယိုအန်ယူဂျီသတင်းတော့မင်းတီဟာနဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။တော်ရရှိများရှင်အခုဆက်လက်ပြီးပြည်တွင်းသတင်းတွေကိုတော့ຫນွေဦးမောင်ကဆက်လက်တင်ပြပေးသွားမှာဖြစ်ပါတယ်ရှင်။မင်္ဂလာညချမ်းပါရှင်။2024ခုနှစ်ဇန်နဝါရီလ23ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဦးမောင်ပါ။ဆီယနာရှင်စနစ်ကိုမြစ်ဖြတ်နိုင်မှသာ Federal Democracy နိုင်ငံဖြစ်လာမယ်ဆိုတဲ့ဘုံတူညီမှုယုံကြည်မှုတွေလည်းရှိနေကြပြီဖြစ်တယ်လို့ယာယီသမရပြောကြားတဲ့အကြောင်းအရာကိုဥစွာတင်ပြပေးပါမယ်။ဆီယနာရှင်စနစ်ကိုမြစ်ဖြတ်နိုင်မှသာ Federal Democracy နိုင်ငံဖြစ်လာမယ်ဆိုတော့ဘုံတူညီမှုယုံကြည်မှုတွေလည်းရှိနေကြပြီဖြစ်တယ်လို့ယာယီသမရဒူဝါလက်ရှိလာကဇန်နဝါရီလအတွင်းမှာပြောကြားခဲ့ပါတယ်။ဆီယနာရှင်စနစ်ကိုမြစ်ဖြတ်နိုင်မှသာမိမြန်မာနိုင်ငံဟာတန်းတူညီမျှမှုလွတ်လပ်မှုနဲ့ငြိမ်းချမ်းမှုပြည့်ဝရှိတဲ့ Federal Democracy နိုင်ငံဖြစ်လာမယ်ဆိုတော့ဘုံတူညီမှုယုံကြည်မှုတွေလည်းရှိနေကြပြီဖြစ်ပါတယ်လို့ဆိုပါတယ်။လက်ရှိမှာစကောက်စီဟာစီးရဲရရှုံးနေနေပြီးအင်းကြီးနိုင်ငံများကိုကြားခံထားပြီးနိုင်ငံရေးအမြတ်ထုတ်ရန်ကြံဆောင်လျက်ရှိပါရဲ့ရှင်။လက်ရှိနိုင်ငံရေးစီးရဲအလဲပြောင်းများကဆီယနာရှင်စနစ်ရဲ့တင်းကျိုင်းတကားဝကိုဆွဲဖွင့်လိုက်ပြီးဟုလူပောင်သစ်ထုတ်ပြန်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။လူပောင်သစ်ဒီမိုကရက်တစ်ပါတီရဲ့နိုင်ငံရေးအမြင့်သဘောထားကိုထုတ်ပြန်အသိပေးခဲ့တာဖြစ်ပြီးရူးဒေါ်လီလက်တွေ့တိုက်ပွဲရဲ့ယက်တီချက်နဲ့တင်းညွတ်မှုကိုဘယ်လိုအင်အားစုမျိုးရဲ့ဘယ်လိုလမ်းလွှဲမှုဘယ်လိုသွေးဖီမှုမျိုးကမှကြော်လွန်ရဲ့မဖြစ်နိုင်တော့ဟုDBNS ကဆိုထားပါတယ်မိမိတို့ပါတီနေနဲ့ထင်မြင်ချက်ပေးရရင်ဆီယနာရှင်စနစ်ရဲ့သွေးယူသေးတဲ့ရုံးကံမှုစေုံစုရဲ့အသက်ရှူ606ချောင်းနီးနာတွေအလုံးတက်တန်းလွန် Inspire C တွေပါအချောင်းကဗမာပြည်မှာလူမျိုးပေါင်းစုံပြည်သူတွေတစ်ခက်နဲ့ဆင်နွှဲနေတဲ့နှွေဦးတော်လည်းရေးပြည်သူခုခံစစ်ကြီးပေါ်ပေါက်ခဲ့ပြီဖြစ်လို့ပါပဲလို့ဇန်နဝါရီလ12ရက်နေ့မှာ DBNS ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်မြောက်ပိုင်းညီနောင်သုံးဘွဲ့ရဲ့စစ်စင်ရေးကိုကြိုးစိုးတုံ့ပြန်အားဖြင့်တိုက်ပွဲဆင်လာကြတဲ့စကိုင်းမန္တလေးမကွေးကရင်နီစတဲ့ဒေသများမှလူဒေါ်လင်းအားစုများရဲ့စီးရဲလုံရှားမှုများကလည်းစကောက်စီကိုမျက်ဖြူစိုက်စေခဲ့တယ်လို့ဆိုပါတယ်။ဒါအပြင်စစ်တပ်သမိုင်းတလျှောက်တပ်တွင်းအကြမ်းတဲများမကြုံစမှုပေါ်ပေါက်ခဲ့ကစကောက်စီတပ်ဖွဲ့ဝင်တွေအများပြားလက်နက်ချခဲ့ကြတယ်လို့ထိတ်တန့်ဗိုလ်ချုပ်ကြီးများကိုအရေးယူခြင်းမျိုးလည်းဖြစ်ခဲ့တယ်လို့ DBNS ကပြောပါတယ်။စကောက်စီကနိုင်ငံသားပြည်သူများပေါ်ကြမ်းတမ်းဆုံးသက်ပြမှုများကျွလွန်နေပြီးချိန်တွင်၎င်းလူနေကြအတိုင်းချကျွေးစရာနိုင်ငံရေးထွက်လန်းဖြစ်နေတဲ့ရွေးကောက်ပွဲဆိုသည့်မှာပြည်သူလူထုတော်လှန်အားစုအသီးသီးနဲ့နိုင်ငံတကာမျက်နှာစာများတွင်အသုံးမဝင်တော့ကြောင်း DBNS ကထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။တောင်းတော်လှန်ရေးနှင့်အထိမ့်မှဖြစ်အကျဉ်းသား200ကျော် TNL လွှတ်ပေးခဲ့ပြီးစစ်သုံးဘန်းများမပါဝင်ဟုအသိပေးတဲ့သတင်းကိုလည်းတင်ပြပေးပါမယ်။တောင်မြတ်သားဒေါ်လေးနဲ့အထိမ်မှတ်ဖြစ် DNL လက်အောက်ရှိကျင်းတော်တီတီမှာပြည်တန်းကြနေတဲ့ကျင်းသူကျင်းသား292ဦးကို PSLF DNL မှလူငယ်ချမ်းသာခွင့်နဲ့ပြည်တန်းလျှော့ပေါခန်းစားခွင့်ပြုလိုက်တယ်လို့ထုတ်ပြန်ခဲ့ပါတယ်။ဇန်နဝါရီလ12ရက်နေ့မှာကြာရောက်တဲ့62နှစ်ပြည့်တောင်မြတ်သားဒေါ်လေးနဲ့အထိမ်မှတ်ဖြစ်ခုလိုလူငယ်ချမ်းသာခွင့်နဲ့ပြည်တန်းလျှော့ပေါခန်းစားခွင့်ပေးခဲ့တာဖြစ်တယ်လို့ PSLF DNL မှထုတ်ပြန်ပါတယ်။လူငယ်ချမ်းသာခွင့်နဲ့ပြည်တန်းလျှော့ပေါခန်းစားခွင့်ပေးခဲ့ရတယ်ပြစ်မှုကျူးလွန်သူများနဲ့ရာဇဝတ်မှုကျူးလွန်သူများသာပါဝင်ခဲ့တယ်လို့ဖော်ပြထားပါတယ်။ရခိုင်ကလူငယ်ချမ်းသာခွင့်နဲ့ပြည်တယ်လျှော့ပေါခန်းစားခွင့်ပေးရမှာတိုက်ပွဲတွင်ဖမ်းဆီးရမိခဲ့တဲ့စစ်သုံးဘန်းများပါဝင်ခဲ့ပြီးခုဒီချိန်မှာစစ်သုံးဘန်းများမပါဝင်ဘူးလို့သိရပါတယ်ရှင်။2023ခုနှစ်အောက်တိုဘာလတွင် NUG အစိုးရ၏ New Tree Project မှဂျမိုင်းစီရီယံမွန်းနှင်းများအတွက်ထောက်ပံ့ငွေ7,800ကျော်ကူညီနိုင်ခဲ့တဲ့သတင်းကိုတင်ပြပေးပါမယ်။2023ခုနှစ်အောက်တိုဘာလမှာအန်ယူဂျီဆိုရိုက်နွေဦးတီစီစဉ်မှာထောက်ပံ့ငွေများကိုဌာနအသီးသီးသို့ခွဲဝေထောက်ပံ့ခဲ့ရာ
จะไม่สีเดียมุนเนียด้วยท้าวเบงวิเคราะห์นั้นสุสานจะได้สิ่งเสียจากุจะไม่สีเดียมุนเนียเดียคุณเสด็จยาวมาเมียวิยาชิเกเรลูสนวยสัตว์ตัวใหญ่มาสีเดียมเมริกันนวกาตีเป็นพบยาวาเรจะไม่สีเดียมุนเนียสุสานต้องน่าจะชิดีเนี่ยมาสาวินีขัดเขินเดียวเนียมีกุจะนายส่งอุซาบิท้าวเป็บเกบาร์เรริวที่ทูด้าปีตุเดียลงอุสีเดียมเมริกันนวกนิพย์เรื่องที่ทับแบ่งเจงวิยาสีตัวนั้นจะไม่สิ่งมันนี้มีอารมณ์กุศลทุกเจือดเดินเข้าสู่ท่าบาร์เรื่องจะมาสกังสิกาพิเรนสันสิกว่ากูที่ชมมือเรตุมีพิลงนิรันดร์เองหรอมาจีมงับไปปุ่นท่าบาร์เรจะมาสุดเดียตุลายงจีเรป่าวเองและลิซันตุลาลงเงินวิกว่าที่จะเสียมือเรพิลงลาบาร์เรพิเกเรส่งหลานนัสเซชาวยานิกาซาบีสันใจเจงอาเซเนสบาเจงอาราวเนเธอตุลามากะเซียนปีตัวบุสันสบาตินจุกะซาตินจินยางเกบีเดนาคุกามาซูเปอร์แมคเกยองเซนตามยาวามะเจนไซตินยองชาทาเรพิรินตงกิโลเซนทงเงริกวาตุลาเซียนปีบุตัวบุสันไวลาเซนียนิยาสเวเนสันสบาตินจุกะทบยันลาราพิปาเรสันสบาตินจุกเนเนสบาปองเจมาสันเซสบาเซริกูสิกว่าปองเจจันเวยุกิเมพิวเวกันตัดทาเรนงนาริกูทบยันบีเอริทบยันจะได้วิวจาวกันแต่ฉันดูได้โจนาบีคุณโลตัวลามุเซียนเซียริกุเล่และลิซามยาบามาเจก้าอยู่ลาบีสันสวัสดิ์ลงเงินคุณลงหุ่นให้ฉับลาราเวพิบาร์เจ้าเมื่อสุดเดียทุสิดวิจาวดับบิลงสบายใจเอกสักคนนั้นพี่มีบุ๋มเลยกูร้อนเฉินนี่มาแต่มีโอกาสก็สัตว์ตัวสูรีสีจิโลมูสวัสดิ์เอกกูจินที่อาทวชยามีอีเมจักุเล่สกาวสิกาและช็อตทายาบาร์เดังจากพิรุณวันสาวผู้ลงมือแทนงานยังวิลล์เชจจ์เก่าเป็นตีนันเจมปูมุกายาชิลามะงานยังวิโกยืดจิลูเอลาร์จัมพ์สุดเดฮะสันสวากุลุลสวาตุลังกุบเป็บเบและลิซายตุลังปมานาริโกบาร์ตินจัดลาราพิบาร์เรปีเกเรดิสมาลาด้วยยังงงปกุเอออริมันเดลีนิบิโรเนย์ข้างบินเอรูมาสันสวาตุลังยมาวที่อาคุณสัตลีลงนุกะตุลังมุมัตเตมยากุเป็บบุทาบียังคนไหนที่ตาจิมมาสุสุบังกุรังลงเยชิสคนลงพี่มีอาซงมาปองเตนทาเรลุสัตว์ว่าเตนจูกะทบเยียนทาวาเรชินคูเตนพยาเกเรตเดรนิโอรีดิโอเอ็นดีจีเดรนต์ดาวเมนตีแฮเนมิสิตุยโรมาปีบุทาราพิปาเรชินตัวกุยโยกะกากวยบะยาดีตัวกุย respiratory syncytial virus RS ปุยตัวกุยอปาวินตัวกุยโยกะไวรัสปูมีกูเซชิมากากวยนายเยพบยาบะอัจฉมยากูไลนาบะนิมกองพิณีสิงเอ็นจวินดาในไทม์บาพยานานิดูมีเนนิกัสวาที่ด้วยสัสเซนจิมาช่องจิมบาอายาวิทุมีนาเบียมยากูตันเชียปิลูปีปูเตตันเซนบาเป็นอีเลกูมจากนาซีโจบามีนากูเลมซีเบที่ด้วยกันด้วยจิมาช่องจิมบานาชีช่องสุดไรนักเขาเนปเซกูจะดองซิกุยพีพงอบาจำไม่วันจีธนาอมิวดานิโยเยสุยามาตัวกุยโยกันเนี่ยเปิดตัวบีทุบยันทาวาร์คมั้ยจีเรนเดรนี่กูน่าเซ็งแกจะอารับเชื่อไปเลยกูจะเล็บวิดีโอเอ็นยูจีมีมาอุยสกาดันซิสเซมารอเหยาไปยีน้องตงบุยรุยได้ตรงนั้นในคนซิสเซย์เชนีบอ KNDF โอเกตานะ KNDB ช้ากาลาโอโชยกองซี IEC เอจุดยาโอเกตาพิจูแต่มุขคอมบีทูเนี่ยมีมีนจะกูน่าเซ็งจะมาเชื่อไปเลยมีเสตุยกับมีมีนเดินสับปีทาวาร์เช่เหยาไปยีน้องตงบุยรุยได้ตรงนั้นในคนซิสเซย์เชนีบอ KNDF โอเกตานะ KNDB ช้ากาลาโอโชยกองซี IEC ดูโอเกตาพิจูတမုခွန်ပြည်သူနဲ့ဗီဒီယိုအင်ဂျီရဲ့မျက်မှောက်အရေးဆက်သွယ်မေးမြန်းချက်ကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာအပါတရော်တွေပါဒီနေ့ညဦးတော်လန်ရေးမှာပါဝင်တပ်ဖွဲ့ဝင်ရတဲ့တမုတယောက်အနေနဲ့ဒီကနေ့ကျွန်တော်တို့ပြည်သူတွေအားလုံးကိုနှုတ်ခွန်းဆက်သပြောကြားလိုပါတယ်မင်္ဂလာပါခွန်ပြည်သူခင်ဗျာတက်တုံညာနှစ်ခွန်းစစ်စင်ရေးမှာလက်ရှိအွန်လိုင်းသူဖြစ်နေတဲ့မြောက်ပိုင်းညီနောင်သုံးဘွဲ့နဲ့ရှုံးနေနေတဲ့စစ်ကောင်စီတို့ရဲ့ခਿੱတအပြည့်ရတဲ့ပေါ်KND ရဲ့ဥက္ကဋ္ဌအနေနဲ့ဘလို့မြင်ပါတယ်လေခင်ဗျာဒီနေ့မှာမြောက်ပိုင်းမမိတ်၃ခွနဲ့တရုတ်ဂျာဝင်မှုနဲ့ပေါ့နော်ဒီစစ်ကောင်စီဂျာမာပြည်ခါရဆဲမှုတွေလုပ်တဲ့ပုံမှာကျွန်တော်ပြည်သူလူထုတွေတပ်ဖွဲ့ဝင်တွေတည်တည်ကနေပြီးမှပေါ့နော်မိခွန်းတွေစစ်ကူပံမှုတွေအများပြားရှိကြတယ်ပေါ့နော်ဒီတည်တည်နဲ့ပတ်သက်ပြီးမှကျွန်တော်ရဲ့အမြင်လေးကိုဝင်မျှလိုပါတယ်ကျွန်တော်တို့အသေးစိတ်ကတော့မသိရသေးပေမဲ့ကြမ်းဖြစ်ပေါ့နော်ဒီလိုဟိုမြောက်ပိုင်းဘက်မှာပြစ်ခတ်ရဆဲမှုလုပ်တဲ့ပုံမှာအပြုတ်တဘောအနေနဲ့ကျွန်တော်မြင်တယ်ပြည်သူတွေအားလုံးကလည်းဒီမြောက်ပိုင်းမဟာမိတ်သုံးဖွဲ့ရဲ့စစ်စင်ရေးနဲ့ဒီတူဦးတော်လိုက်ရေးမှာပါဝင်မှု
อานาชินพิวชายีมาบ่เนาะจนถึงนรอตันดิอาชิเซียไม่รู้รอบูจนเราอารมณ์ก็เลยตีลูกเอ๋บ่เนาะยอมจีเร่บ่เนาะจนเรายินดีเรตมุดเมียไปตมุดโชว์ชีพีมาบ่เนาะที่ซีเอ็นเองยึดชินีริกูมีน้ำมีมีผลิตชีเร่ตัวเรียเซนิเซธานเนี่ยที่ซีเอ็นอารมณ์กูตีในตลาดบ่เนาะจนเรามีมีเร่ที่พอมาจนเรายอมจีเร่แต่เป็นแม่กูลงยอมพิคายเซรีลูกเร่พอมาบ่เนาะที่มีคนเลยชี้แจงเรื่องมาบ่เนาะจนเราอย่างนี้ก็บ่เนาะแต่ก่อนเรื่องอย่าต้องคู่ไปจนเราทบทวนเยอะจังเลยนับติการรอดีลูพิคายเซย์เล่าเรื่องหาก็บ่เนาะแต่สิ่งสิ่งเพื่อการตรวจสอบช่องทางเรื่องนี้ดีตรวจยามียาเราอุสระกูติดตาเร่ตรวจรีเย่เลลูไลยาเรื่องนี้มาไปบ่เนาะแต่พิคายเซย์กูจีนยาไลยาเรื่องมาบ่เนาะจนเราตัวนั้นยี่เย่เนี่ยมีรีเราดีเอาช่วยตัวเราหมุนกับปูมาลุล่าลาเร่ปูมาบ่เนาะแต่ยาลากองตุกจะไปเลยตุเดียยาลากรอจนเราดีเนี่ยมีเทมาไปบ่เนาะลุมุสีวายีรีลุทุริพยานเรนิทานายีรีกูลูกคุณยาเรตัวแต่ก็ตุเดียอาตาเชฟจะไปเลยลุมุสีวายีลุทุริพยานเรนิทานายเร่ตอนนั้นยี่กูขับมีขัดตัวลีเนี่ยลงนายเร่ยาดีเอ็มตามาเยจีเร่ที่นายงานยี่สี่ลูกชายมุกจะไปเลยบ่เนาะตัดแต่เช้ากันเราคุณลุงอยู่เนี่ยมีรีกูจนเราเทนช่วงนายปีมาลุมุสีวายีลงนายเราดีจนเราตอนนั้นยี่ตัวบ่เนาะที่เป็นเส้นขึ้นเลยเราเราดีอาพิติมูรีบ่เนาะเล่นในจีซังพิติมูรีก็ได้คุยนั่งยาสีบาร์เลยเราในใดบ่เนาะเนี่ยเนี่ยมีทุกที่ชอบได้มาบ่เนาะคุณลุงอยู่ทั้งสิ่งพิเศษบ่เนาะตัวตัวเรานิลังกูจันรู้อาพิยามไม่พิเรเราจันรู้ก็เราดีดูพิคายาไซรีลูเร่จินีรีเนี่ยดีที่สามูรียินเซนทาร์ปอมาอาญาเร่จินาเร่ท้อขันเร่ลูพิโอลูบาร์เลยစင်လာမပြက်ကတိမတိခဲ့တဲ့စစ်ကောင်စီရဲ့အပြစ်ရသဘောတူညီမှုအပေါ်မှာတက်မှုအနေနဲ့ယုံကြည်စိတ်ချရတယ်လို့ထင်ပါသလားကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲဒီစစ်ကောင်စီနဲ့ပြစ်ခတ်ရဆဲမှုတွေအားလုံးပေါ့နော်တမိုင်းနဲ့ချီပြီးမှတင်ငန်းစာရပူတယ်ပဲပြစ်ခတ်ရဆဲမှတည်မြဲမှုမရှိဘူးပေါ့နော်ဒါကြောင့်မလို့မြောက်ပိုင်းတုံးဖွဲ့ကလည်းဒီအပေါ်မှာကကောက်နားလဲပါတယ်ဒါကြောင့်မလို့ဒီပြစ်ခတ်ရဆဲကရည်သူဖြစ်မယ်နော်ဒီအနာရှစ်စနစ်တစ်ခုလုံးချုပ်ငြိမ်းရေးတည်တာလင်းအဲ့ဒီမှာပန်းတိုင်ဖြစ်တဲ့အတွက်ပေါ့နော်ဒီအပေါ်မှာသူတို့တွေဆက်ပြီးမှလှုပ်ဆောင်သွားကြပါလိမ့်မယ်ပေါ့နော်အားလုံးဒီနေရာမှာပေါ့နော်ဂိမ်းသီအိုရီအရာပေါ့နော်ကျွန်တော်တို့ကမြောက်ပိုင်းပြစ်ခတ်ရဆေးကြီးလောက်တိုင်းပေါ့နော်ကျွန်တော်ချင်းဖက်မှာကချင်ဖက်မှာကရင်ဖက်မှာဒါမှမဟုတ်လေကျွန်တော်ဂရီနီဖက်မှာပေါ့နော်ဒါလေးလိုက်ပြီးမှပြစ်ခတ်ရဆေးကြီးလောက်ကြရအောင်လို့တော်တွေးမှလိမ့်မယ်ပေါ့နော်ဒီတိုက်ပွဲမှာပေါ့နော်အားလုံးလူချင်းတဲ့အရာရရင်တော့အားလုံးလူမြောက်လိမ့်မယ်ကျွန်တော်တို့တယောက်ချင်းရတန်တရားစိတ်ကြီးကြီးသွားပြီးမှပေါ့နော်ဒီလက်လျှော့ကြလိုက်မယ်ဆိုရင်ကျွန်တော်တို့အားလုံးကဘာမှရမှာမဟုတ်ဘူးတခြားတာတော့ဘာမှမရတဲ့တိုက်ပွဲကိုကျွန်တော်တို့တိုက်နေတာမဟုတ်ဘူးအားလုံးလူမြောက်ရေးတဲ့တိုက်ပွဲကိုကျွန်တော်တို့သွားမှာဖြစ်တယ်လို့အားလုံးလူမြောက်သွားတဲ့အချိန်မှာကျွန်တော်တို့အတီးတီးကပေါ့နော်ရတင်ရထိုက်တဲ့လူလောက်ခွင့်တွေကိုပိုင်ပြတ်တန်းခွင့်တွေကဒီနေရာမှာပြေဝါရလာလိမ့်မယ်ဒါကြောင့်မလို့အားလုံးလူမြောက်ရေးတဲ့ကိုလည်းကျွန်တော်တို့စက်ပြီးမှသွားကြရအောင်ပေါ့နော်ဟုတ်ဟုတ်ကဲ့ပါခင်ဗျာတက်မှုတို့ရဲ့ကင်းနီပြည်နယ်မှာဟိုတိုက်ပွဲတွေကအခုဆက်ပြီးတော့ရှိနေတော့မလားခင်ဗျာကင်းနီပြည်ဘက်မှာတော့ကျွန်တော်တို့ဒီတိုက်ပွဲတွေပေါ့နော်ဒါဆက်လက်ပြင်းထန်နေတော့မယ်ဒီဇန်နဝါရီလထက်မှာဆိုရင်ကျွန်တော်ဖဲခုံမြို့ကိုဝင်ရောက်စီးနင်းခဲ့ပြီပေါ့နော်ကျွန်တော်တို့တည်မထုတ်ပြန်ဘူးလို့ဆုံးဖြတ်ပေမဲ့တချို့တော့တည်တည်တက်သွားပြီပေါ့နော်ဖဲခုံဘက်မှာဒီတဆကဆကကခုံပေါ့နော်ဆကကခုံဆိုတာကတော့ဒီกรณีเนี่ย6ตะช่อลงกูปะเนาะที่ซีเอยะกูเกณฑ์นี่แหละที่บิวหายีปะเนาะไอ้บิวหาสิสินยีบิวหาเรามาเจอเราก็ตาวายบิวมาไต่นี่แหละตู้เยกาเกณฑ์4คู่ลงกูปะเนาะเราอยู่ไล่ไปဖြစ်ပါတယ်ปะเนาะ6ลาก็တော့ชีปีโรที่กูเราอยู่ได้ที่ปะมาဆိုရင်เราที่กูเชเนาะที่กงสงจียัวเนี่ยปะเนาะที่โหမြုပ်သွင်းมาရှင်เนี่ยเยสกันนี่อารมณ์กูเราဒါတိုက်ခိုက်ချင်မှုပြီးမှာပေါ့နော်မြို့သွင်းကိုကျွန်တော်ထိန်းချုပ်ထားပြီးမှာပေါ့နော်ဒါဆက်ကကခုံကိုဆက်ပြီးမှာပေါ့နော်တိုက်ခိုက်ချင်မှုပို့တဲ့ကျွန်တော်တို့သွားနေတယ်အဲ့တော့ဟိုနေရာတိုင်းမှာပေါ့နော်ဒီနိနာပေါင်းစုံနဲ့ကျွန်တော်တို့သွားရမှာဖြစ်တယ်သတိမီဒီယာတွေမှာမပြောနိုင်တဲ့အခက်အခဲလေးတွေကျွန်တော်တို့ရှိတယ်အဲ့ဒါကလည်းအတားချက်အနေချက်ရှိတယ်သတိမီဒီယာကျွန်တော်ပြောလိုက်ရင်လူသူတွေအားလုံးကဝမ်းသာတယ်ဒါပေမဲ့စစ်ကောင်စီဘက်ကပေါ့နော်တုတ်ပြန်မှုတွေဟိုနိနာတွေပေါ့တိသွားပြီးမှာကျွန်တော်တို့ရဲ့စစ်စင်ရေးတွေကအားနည်းသွားတယ်ပေါ့နော်စစ်စင်ရေးကိုကျွန်တော်တို့ကတိုးတိုးသေးလေးနဲ့အောင်းမြင်မြင်လုတ်ပြီးမှပဲလူထုတွေအားလုံးကိုအပူမူချပြနိုင်ဖို့ကျွန်တော်ကြိုးစားပါမယ်အဲ့တော့ Green Bee ကတော်လည်းရဲဘော်တွေအားလုံးကိုယုံကြည်ပေးဖို့ရဲ့နောက်ဒီသူ့ဘောနော်ဆက်လက်ပြီးမှအပူပေါင်းပါဝင်ပေးဖို့ပံ့ပိုးကူညီချဖို့လည်းထားလောက်ပြီးမှတိုက်တွန်းလိုပါတယ်ဟုတ်ကဲ့ပါခင်ဗျတက်မှုနေနေဘောနော်ပြည်သူလူထုအပေါ်မှာဘယ်လိုသတင်းစကားများပါချင်ပါတယ်လဲခင်ဗျကျွန်တော်2024မှာအင်ပြန်ချမယ်ကျွန်တော်တို့ Green Bee မှာရှိနေတဲ့တပ်ဖွဲ့တွေအားလုံး
สิทธิ์ตันยากูเปลี่ยนนิจายาบีสิ่งของสิเพกาจันนรุนเนมยูริตมียาวเทชูนิบีดีลูเบจันนรุนนัทธนสันลิมาอิมเปียนไอพูดตนายงาลงยะอิมเปียคีดีกาตะชูกานีนิบีตะชูกาวีนิเซเบบอเนาะตะชูยะเอ็นดีกาบอเนาะดีเอ็นกาวตันชินิบีเมตะชูยะเอ็นดีกามีชูขันยาเรพัชิขันยาเรฮารีชินายเล่เมบอเนาะดาบิเมจันนรุอิมเปียนเลยสรอกาโรกูยะเนียกูยะลุลามูกูยะที่ไต้หวันกูบอกนะจันนรุกันลุลลาที่สองขึ้นยาเลยยาพิบาร์เลยราชมรดที่นัทธนสิริมาจันนรุอาลงตัวตัวเอ็มพีแอนใจยาอ่อนบอกนะมีอะไรกี่เอ็มพีแอนนี้ตัวเบจันนรุอาลงก็เลยมาจากที่มาเอ็มพีแอนไอ้พวกจันนรุยงจีเลยจันนรุเลยตัวเบเปลี่ยนจ้ามาพิบาร์เลยวิดีโออันนี้จะมาสั่งเล่าตอนหนึ่งในวาระเช่นคุณสั่งเล่าไปตอนแรกที่เด็กได้สิ่งเช่นไป PDF ทุกกูรูมีอะไรที่จะเชื่อหรอสไลน์ทันกีกับชีสัตว์ไปมาอย่างไรงั้นที่สูบไปทวารเช่นวิดีโออันยูจีประเดี๋ยวมีอะไรใช่
ဒီနေ့ညရဲ့နောက်ဆုံးအစီအစဉ်ဖြစ်တဲ့တိုင်းနာဘာသာစကားထုတ်လွှင့်မှုကဏ္ဍမှာတော့ကချင်ဘာသာနဲ့တပတ်အတွင်းသတင်းတွေကိုဗရန်ရှယ်ရီကတင်ပြပေးသွားမှာဖြစ်ပါတယ်ရှင်စောရိုင်းကျေရွန်ပေါအမျိုးရှာနေရောင်းဝင်ပြောစင်ဆာငါမြကလောရေဒီယို NUTR ဘတ်မီလမန်ပြည်လဲဝါဆိုင်ဘန်းစတမ်ရှိကနေဖဲငိုင်းပဒောင်ရှိကောနာထွန်ရှလရမတ်ဝါစနာရယ်ယရှောင်းနန်ခုနာစင်လာလူဆိုင်ကင်ရာနေထတရဥပတိချင်းဆုပလမ်တဲ့တရဂျန်အိုင်လက်တနေဖဲမုံရွှာနေခမလာလူနာမတူဂရက်အချက်ငါဆိုင်ငါနာမုံဖုံခရမန်တကျဆွနေရှိကဖဲတာမတူညာနာရယ်မတူအစိုးရနေခုနာမကြန့်အန်ကွန်ရှရော့လက်ကဆက်စင်မတူလာလူဆိုင်ကင်ရာနေထကင်ရနာမုံရှာနီအာရှင်လမ်ဥပခန်းခရာမုံရှွာအာပရဖက်မကော့မကာယာလူနာလမ်ချေရောတရဥပဒီချင်းဆွပ်လမ်ချေတရချေငိုင်လက်တနေပေမုံရှွာနီခမလာလူနာမတူကိုဂရက်အချက်ဝါဆိုင်ရင်မကျော်အန်ချေအန်ယူဂျီအစိုးရနီခုနာဇင်းမတူလာလူဆိုင်ကင်ရနီချပရန်ဝန်လက်တော့တရချေယံကော်မတီနှင့်ထနာဖိုကယ်နီရိုင်းငါအိုင်တရချေယံခရိမန်တပ်ချေမရှာပူရှောင်းကွန်ခန်းတပ်မကော့မကာခရိမန်တပ်ချေဂဂခရိမန်တပ်နီပေါန်နာရှ်ကုတ်ငိုင်ဖေမုံရှွာနေကျေသားချိုရဲငါနာဂျန်နွယ်စတာရှိလငါရရှိနေကလို့အိုင်ပရန်ဝန်လက်တော့တရားကျေရလက်တဲ့ Crunch Pro Comedy Support တာမုံဖုံခရင်မန်တကျစနေရင် Support ပဲမုံဖုံခရင်မန်တကျမောင်းခန်တန်ဝဲ online မုံဖုံခရင်မန်နီနင်းတောက်ခရင်မန်နီခရင်မအမုံမတူနေတဲ့မကမ်တပ်နာလစ်ငိုင်းနေစာသူရှောင်းလောမိုင်လမ်ကျေလူကအိုင်မတွန်းနာကနန်ကထောင်းတာဘုံလီတဲ့ပုံစံချခတဲ့လမ်တဲ့ဆိုင်နာရှီကဆောင်းလောဖုံအန်ယူဂျီအစိုးရနေကလို့ရှီကပဲတာမတွန်းညနာရင်ကျန်ရွှေစတာရှိတခုံရရှိနေတာစကိုင်းတမူးကင်ဝမ်ခမ်ပတ်နင်းထွန်ကနန်ကထုံချအမ်ဘုံလမ်ခုစာတင်ကဆက်တယ်မပြင်းတဲ့စိတ်နာအန်ယူဂျီရရှိခဆောင်းလောင်းဖုံချဆ ्याम မယတီအုံးရှိရတတ်တုမခရုမတုမပြင်းဖဲစွန်တန်ငိုင်ရီတက်ရှင်နီပုံကပုံဟုတ်တယ်ဖန်းခလာအိုင်မရှာနေဖဲထောဝနာငိုင်ဖဲဆာရှ်ကိုင်နော့ယူရရစ်ငိုင်နေဖဲယူတဲ့ကြောင်လငိုင်ကောဘောနုငါဆိုင်လငိုင်ကောပူနီမလက်နာအဆငါတော်ဆိုင်လငိုင်ကောမိဖန်းတဲ့မလက်တော်ဆိုင်တဲဝမှုအစငါဆိုင်ငါနာဆ ्याम အီတီအောင်စွန်တနိုင်ရယ်အန်ချေစီဂျပူနီလူဂရုမြဆိုင်ငါနာအမျိုးရှိမောင်ကြီးတဲ့ရမခရိမန်တပ်ကောနာနင်းထောင်းလက်ခမခိုင်လေးမှုစွန်တနိုင်ရယ်ဒဲမပြင်းတဲ့ဆိုင်နာကွန်ရှန်မြန်ချန်တပ်မကနာကောနင်းတောင်းတော်ရဲတိမှုဘုံလီပုံစံချခတဲ့ဆွမ်လာမစင်ပဲဆက်ဆဲခုနာလူတန်သားဆိုင်ငါနာစနေရယ်ရနာဇွန်ဘုံလီတဲ့ပုံစံချခတဲ့ပြန်ရူခမှုတွက်လိုက်အိုင်ဒဲဇွန်ရဲဆက်ဆဲနေပဲအန်ချေမခေါန်ကြအိုင်ဒဲဆက်ဆဲနေပဲမိုက်ကန်ဖုံနီมุงกังวนปองรับจกก่อนานิงทันตนตาไอซอสกอนอุพูอุพ่องนิชะตราจนลูคราสักเสียมของชลัยนามาดูมองแค่นจางาไซงานนากุมสารุงนาลิดงายว่าอูโจซอสุนตาในริงได้ปอมสานจะกระจายไม่เป็นนามาจออสักมสมนิงมากจิมล้อมมุงชามไรชิจคู่ขละนาจาชีรามแทนสามันทอมไลกาชวนจองกินราละของเจนกูจองมงปอมครานาแทนสามันไดลามเจนูกะไอยาพังชิมคูนะเมียนเพียนตับเทป้องผ่องพุ่มสมนีในแบบสมหลังป้องปันผ่องมาใช้อุปรูรูงวยชิกาเปะตามมาตุนยานารีมิวาอสุยะและปรันชะงายานากุมแชมเมียนเพียนตับเทป้องผ่องพุ่มสมนีในแบบสมหลังคูนะป้องปันผ่องเปะกูเมนจะกลัวมาไอระจิมมาใช้อุปรูเอชาป้องปันผ่องเทมาได้งานาฉันตันโตเซชิกาตับนี้สุดได้นำทิมเรนเจลูเอรีจันยูเอชตาโปรสเนียชินิโกนาโปรจคูยาชินิดูครากลัวไรวาไซได้ป้องปันผ่องจะကွန်ရှင်မြန်ပြန်တပ်ကိုကိုကန်လက်ဆန်ကင်ရာမဆလငိုင်ဖေကိုကန် MNDAA ဖေဥခေါင်းနာအခေါင်းကျော်နာရိုက်တဲ့ MNDAA နေခုနာလောင်လောင်ချခရနာကွန်ရှင်မြန်ပြန်တပ်ပမ္ပူချငါရနာငါနာဖီးရှောင်းနိုင်ဖေ MNDAA နေမကနာနင်းတန်ငိုင်မကျော်ပုံပန်ဖုံချက်မတဲ့ငါနာဆွနေရီမကားမီတဲမုံကိုကန် MNDAA နေဆမ်မုံတင်တုံတော့ကိုကန်ဘူကားယုံဖေစင်မတူတားလက်လက်ဆန်ကင်ရာကိုဒဲလူဆိုင်ငါနာအန်တော့တန်တာငိုင်ရီကွန်ရှင်မြန်ပြန်တပ်တဲ့ပုံဖုံဖုံစုံနီကိုလဲဝါဆိုင်ဒီဇင်ဘာစတာရှိလငါရကော်နာရှင်းစုံမြရှင်းနီတူခရာမြူဝမုံတန်တာရှောင်းနန်လန်နာခရမ်ဆုဖုံဖက်ကလော်လက်ကပ်ကဆက်ခရင်နာမတူမြေခရမ်လဲဝါဆိုင်ရဲတင်မကြန်နေမတွတ်မနွယ်ပြန်လိုက်ဝါဆိုင်ရီတိုက်ချမ်ရန်ဒီဇင်ဘာစတာခုနခုံရကော်နာခုံမလီရရှင်းနီတူခရာနံပါတ်လခေါန်လန်ခုနာကတပ်ခရမ်ဆုလဲဝါလက်ကွန်ရှင်မြန်ပြန်တပ်မကနာဆမ်မုံတင်တုံတော်မကားတဲ့မကြန်အကွန်ရှောင်းမြနာမတူတဲ့ပုံပုံဖုံမကနာရှင်ကင်နောက်နာမစာခုနာချခုပုံပန်လဲဝါဆယ်ရီယနံပါတ်မစွန်လောင်နာပုံပန်ဖုံတမ်ပတိုင်ဖာဆမ်မုံတင်တုံတော်မကနာမကြန်နီလာရှိုတဲ့မန္တလေးစွန်ရဲအိုင်မရေကပတဲ့တူခရာတမ်ပရာမန်မိုင်အိုင်ငါနာဘူကမရှာနေဆက်ငါမအိုင်လမ်ကျင်းနုကအိုင်ပန်မီလမန်ပြည်လိုင်ဝါဆိုင်ဖန်ချွတ်ရှိကနေဖဲအကြောင်းစပွဲရလမန်ကိုအတဲကုတ်မဆဲခုရဲရေဒီယိုအန်ယူဂျီယာရှိကနေဖဲခပလာမတတ်အိုင်စောရိုင်းဂျီရဝန်ပေါ်အမျိုးရှာနေရောင်းဝင်ပြောစင်ဆာအနေကလုံး
တရားမှုကိုစံတင်တော့ဘေးက